ဒီ2021ဩဂုတ်လ18ရက်နေ့ကစပြီးတော့မဲဆောက်ဒေသမှာရှိတဲ့မြန်မာရွှေပြောင်းလူသားတွေတိုင်းကျန်းမာရေးဌာနကနေပြီးတော့ကာကွယ်ဆေးထိုးပေးတယ်ဒီကာကွယ်ဆေးထိုးနိုင်မှုဖြစ်ပေါ်လာအောင်အဓိကကမခရပြုတာတော့တိုင်းဘရင်ရဲ့မြမတော်ဖြစ်တဲ့မင်းသမီးချူလာဘုံကနေကမခရဖြစ်တာမင်းသမီးချူလာဘုံကကမခရပြုပြီးတော့မဲဆောက်ဒေသမှာရှိတဲ့ပိန်စွန်ကုမ္ပဏီပါဝင်လုပ်ငန်းရှင်တွေကနေပြီးတော့ဝိုင်းဝန်းပြီးတော့ဆိုက်ကူပြီးတော့ခုလိုကိုဗစ်ကာကွယ်ဆေးထိုးနှံခြင်းဖြစ်ပေါ်အောင်မတည်ပေးကြတာအဲ့တော့မင်းသမီးချူလာဘုံရဲ့ဒီရွှေပြောင်းလူသားတွေကိုဗစ်ကာကွယ်ဆေးထိုးနှံခြင်းအစီအစဉ်မှာလူ 9,000 စာပဲသတ်မှတ်ထားတယ်လေဒါပထမအကြော့လဲဖြစ်ချင်ဖြစ်မှာပေါ့ဆက်ရန်ရှိသေးသည်လဲလာရန်ရှိသေးသည်လဲဖြစ်ရင်ဖြစ်မှာပေါ့တေချာတော့လူ 9,000 စာပဲလူ 9,000 စာပဲအဲ့တော့ဩဂုတ်လ18ရက်နေ့ကစပြီးတော့ထိုးနှံလိုက်တယ်ဆိုတာကတိုင်းနိုင်ငံရဲ့တခြားအရက်ဒေသတွေနဲ့နှိုင်းစာမယ်ဆိုရင်နှိုင်းရှင်မယ်ဆိုရင်မဲဆောက်ကအများကြီးနှောက်ကြတယ်တိုင်းနိုင်ငံအလဲပိုင်းဖြစ်တဲ့ပန်းကောင်းနဲ့ပတ်ဝန်းကျင်ခရိုင်ခုနှစ်ခုကာကွယ်ဆေးရပထမအကြိမ်တော့မဟုတ်ဘူးသူတို့ကဒုတိယအကြိမ်လို့စတယ်ဖြေပြောင်းလို့သားတွေကြားတယ်မလားအဲ့တော့မဲဆောက်ကတိုင်းနိုင်ငံမှာမြန်မာမျိုးတစ်မျိုးလည်းဖြစ်တယ်ထိုင်းရောက်မြန်မာတွေမြန်မာမျိုးတစ်မျိုးလည်းဖြစ်တယ်လက်ရှိအားဖြင့်လည်းထိုင်းမှာရှိတဲ့မြန်မာတွေတော့အများဆုံးဖြစ်ပေမဲ့လည်းမဲဆောက်ကစားစားတဲ့အထောက်ထားမရှိတဲ့အထောက်ထားမဲ့အများဆုံးနေရာလည်းဖြစ်နေပြန်အဲ့ဒါကြောင့်မို့လို့ဦးစားပေးအဆင့်သတ်မှတ်ခြင်းမခံရဘဲနဲ့နည်းနည်းနောက်ကြတာလို့ပြောမယ်ဆိုပြောလို့ရတယ်။အဲ့တော့လူ 9,000 စာကိုဒီမဲဆောက်ဒေသကိုကာကွယ်ဆေးထိုးပေးမယ်ဆိုတော့မဲဆောက်ဒေသမှာတကယ်ရှိတာ2သိန်းခွဲလောက်ရှိတာလေ။ဒီမှာရွှေပြောင်းလူသားဟိုဘက်တက်ပြည်နယ်ကိုမြို့နယ်ရှိရမှာဒီမဲဆောက် KI ခွဲက9မြို့နယ်အုပ်ချုပ်တယ်။မဲဆောက်အုံဖန်းပုပ္ပရမဲဒမတ်ချဆောင်ရန်မဲတန်ဆိုပြီးအဲ9မြို့နယ်အုပ်ချုပ်တယ်အဲ့တော့မဲဆောက်တခုတည်းတွင်2သိန်းရှိပြီးတော့ဒေပဝင်ကြီးက6000လောက်ရှိတာဟုတ်တခြားမြို့ငယ်လေးတွေကအဲ့တော့2သိန်း6000လောက်ရှိတဲ့မဲဆောက်ဒေသကို9000မဲဆိုတော့စင်ပါစပ်နှမ်းပတ်ဆိုတော့ဖြစ်နေကောင်းဖြစ်နေလို့သို့တော်လဲမရတဲ့နဲ့ဆိုင်ရတာကောင်းကြီးမလုတ်တာနဲ့ဆိုင်လုတ်တာကောင်းကြီးဆိုတဲ့တတ်ထူချမှုเนาะဟိုပြောမယ်ဆိုဟိုနှိမ့်နှိမ့်ချာချာလေးပြန်လဲသုံးတတ်မယ်ဆိုရင်တော့အခုလို့ထိုးလိုက်တာပိုကောင်းတာပေါ့ဒါလည်းမဲဆောက်စည်းပဝန်းကျင်မှာရှိတဲ့ကုဆက်သူဥယေများပြလာတာမြန်မာတွေကြားမှာကုဆက်သူတွေများလာတာနောက်ပြောမယ်ဆိုတိတိကျကျသတင်းထုတ်ပြန်ခြင်းမရှိဘဲနဲ့အခုမဲဆောက်မှာဆိုရင်ရွှေပြောင်းလူသား10ယောက်လောက်ကိုဗစ်နဲ့အသက်ဆုံးမသွားပြီ။ရွှေပြောင်းကျောင်းစီအကျောင်းရွှေ3ယောက်ရှိတယ်။ဒီစိတ်ဝင်လို့လို့သမားတွေက9ယောက်ရှိ။ဟုတ်ကဲ့ဟုတ်ကဲ့။အဲပြောမစို့ထိုင်းဆိုရဒီကိုဗစ်ကာလတစ်လျှောက်လုံးမှာကိုဗစ်ပထမလိုင်းဒုတိယလိုင်းအခုတတိယလိုင်းရွှေပြောင်းလူသားတွေပေါ်မှာလိုအပ်တဲ့ကျန်းမာရေးဆိုင်ရာအသိပညာပေးမှုတွေကကျူတင်ကောက်ဝဲစည်းထိုးနှံမှုတွေလိုအပ်တဲ့စားအိမ်ရာကထောက်ပံ့မှုတွေလုံးဝမရှိတဲ့လောက်ဖြစ်တယ်။ဒေသတွင်းမှာရှိတဲ့စာနာထောက်ထားမှုရှိတဲ့ထိုင်းလုပ်ငန်းရှင်အချို့ရဲ့ထိုင်းလူမှုအဖွဲ့အစည်းအချို့ရဲ့ကိုယ်မြန်မာချင်းငှဝေတဲ့ပုံစံမျိုးနဲ့မြန်မာချင်းစောက်ချောက်တဲ့ပုံစံမျိုးနဲ့တလျှောက်လုံးရက်တည်ခဲ့ရတယ်။အဲ့ဒီနေထားမှာအခုမဲဆောက်မှာဆောက်ရဆန်တဲ့အထောက်ထားရှိတဲ့လူ9000ကိုကန်ဆန်းမဲ့နိုင်တယ်လို့ပဲလူ9000ကတော့2သိန်း6000လောက်ရှိတဲ့ဒေသတစ်ခုမှာလူ9000တော့မဲပေါက်သွားတဲ့သဘောရုံးကြီးဖြစ်တဲ့မနေ့7နိုင်ခွေးကနေညနေ9နိုင်အထိမဲဆောင်ပြီးရောဘင်ဆင်ကုန်တိုက်ပထမအဆင့်ကအလုံးရှင်ရဲ့ထောက်ခံစာမိမိရဲ့စာစံအပြည့်စုံနဲ့စည်ရင်ပေးသွင်းရမယ်ဒုတိယအဆင့်ကတော့အခြေခံကျမ်းမာရေးတီဗီယောဂရှိသလားနှလုံးယောဂရှိလားဟုတ်လားစသည်အပြည့်ဒီဒီလိုအပ်တဲ့ကျမ်းမာရေးစစ်ဆေးမှုအလုပ်တတိယအဆင့်ကျမ်းမာအကူဘေကာကွယ်စီထိုးနှံမှုလောက်
အခုထိုးနေတာတယုတ်ပြီးဆေးပါစင်လိုပဲပါတယုတ်ကာကွယ်ဆေးပါလာထိုးတဲ့အလုပ်သမားတွေကတော့စားစားနဲ့အထောက်အထားပြည့်ပြည့်စုံရှိတဲ့ရွှေပြောင်းလုပ်သားတွေဖြစ်ပါတယ်အလုပ်ရှင်ကတာဝန်ယူမှုရှိပြီးတော့စားစားနဲ့အပြည့်စုံရှိတဲ့အလုပ်သမားတွေဖြစ်ပါတယ်လာပြီးတန်းစီတဲ့အလုပ်သမားတွေရှိအလုပ်ရှင်ကဖြစ်စီအလုပ်ရှင်ရဲ့ကိုယ်စရေတွေကဖြစ်စီစေယုံလုံးတွေလာတယ်စားတော့ဆိုင်တွေဆောက်လို့ရေးလုပ်ငန်းတွေရတယ်အထွေထွေလုပ်ငန်းတွေရတယ်လာကြသူတို့ရဲ့ကြီးကြပ်သူထိုင်းအလုပ်ရှင်ဖြစ်စီအလုပ်ရှင်ရဲ့ကိုယ်စရေတဦးဖြစ်စီပါပြီးတော့စည်ရေးပေးသွင်းခြင်းအခြေခံကျန်းမာရေးစစ်ဆေးခြင်းကာဝစီထိုးနိုင်ခြင်းဆိုတဲ့ဒီအစ်စ်သုံးစစ်ကိုချောချောကျူကျူကြည်ပြူဖြတ်တန်းနေတာကိုတွေ့ရတယ်လူ9000မပြည့်မချင်းတော့ဆက်ထိုးသွားမှာတနေ့တနေ့ကိုရုံးချိန်ကျမနေ့7နာရီဝေးရနေညနေ9နာရီထိုးတာဆို150 200တော့ပြီးမှာပေါ့ဗျာဒီလူ9000ပြီးရင်လဲဆက်ရန်ရှိသေးတယ်လာရန်ရှိသေးတယ်ဆိုတော့အနေထားလေးလဲကြားသိရတဲ့အတွက်ကျွန်တော်ဝမ်းသာပါတယ်ဘာဖြစ်လို့ဆိုအဓိကကမကရပြုတဲ့မင်းမီချူလာဘောနဲ့ပိန်စွန်ကုမ္ပဏီအပါအဝင်ဒီမက်ဆော့ဒေတာတွေမှာရှိတဲ့လုပ်ငန်းရှင်တွေကလဲဒီလိုလူ9000စာရွှေပြောင်းလူသားတွေထိုးလိုက်တယ်ရွှေပြောင်းလူသားတွေထိုးနိုင်ခြင်းအားဖြင့်သူတို့နဲ့တူရှိနေတဲ့ထိုင်းနိုင်ငံသားတွေအတွက်ပါကာကွယ်ပြီးသားဖြစ်သွားတယ်။အဲ့တော့ကိုဗစ်ပိုးကိုအခုလိုလူ9000ကြာတော့လေ9000ပေါ့ဗျာ။ဘာပဲပြောပြောနည်းဆောက်စည်းပတ်ဝန်းကျင်နဲ့ကူးစက်နှုတ်မှုနှုတ်များနေတဲ့ရက်ွက်ကြီးရွာတွေကတော့တစုံတရာစိတ်သက်သာရသွားတာ။ဒီသဘောလေးပါ။များသောအပြင်တော့ဆရာထက်တမ်းမှုမရှိကြဘူးကိုဗစ် -19 ဆိုတဲ့ရောဂါရဲ့မူလလာရလမ်းကြောင်းဇင်းမြက်ကတရုတ်ပြည်ကလာတာလေအထို့တော်လည်းပဲကျွန်တော်တို့ထိုင်းဆိုလည်းထိုင်းမြန်မာဆိုလည်းမြန်မာနှီးဆက်ရာကျွန်တော်အရွက်ဒီအရည်ဒီဟုတ်လားဝေတော်ရဲ့တမာရွက်တမယာသီးဂျင်းစားရည်နောက်ရင်းနှုံးငွေပြင်းပြင်းရှုစတဲ့အပြင်တိုင်းစည်းတွေနဲ့တခုချင်းစီလိုက်နေတာတက်မှ30ဒါအပင်တပင်နဲ့နှိုင်းကြည့်ဒါတွေကအကိုင်းတွေအခက်တွေလက်တွေဖြစ်ပါတယ်ဗျတိုင်းစည်းတွေစီမီလိုတွေဆိုတာအကိုင်းတွေအခက်တွေလက်တွေပါအခုစင်နိုဖစ်ကာကွယ်စည်းဆိုတာပင်စည်းဖြစ်ပါတယ်အဲ့တော့ပင်စည်းရှိနေပြီပင်စည်းကိုရနေပြီဆိုရင်ဒီအကိုင်းအခက်အလက်တွေပေါ်မှာမမောစရာတွေ့တာနေစရာကုန်မင်းစရာမရှိပါဘူးအတူတော်လေအဲ့ဒီပင်စီကိုရတာလေကန်စားမဲ့နှိုက်တယ်လို့ပဲလူ9000ပဲရမှာအဲကြံတဲ့လူတွေကတော့တိုင်းရင်စီဆိုတဲ့ကျွန်တော်အကိုင်းခက်လက်တွေကိုပဲဒီလိုပဲရသေးစိတ်ပြီးသီလဖြင့်စိတ်ပြီးဆက်ပြီးဖြည့်နေကြပါဦးစိတ်ဝမ်းနည်းမှုမဖြစ်ပါနဲ့ထိုင်းနိုင်ငံကသက်ဆိုင်ရာမြန်မာရွှေပြောင်းလူသားစောက်ရှောက်ရေးအဖွဲ့တွေရောလူခွင့်ရေးအဖွဲ့တွေရောထိုင်းရှင်းနေများပါဘာစုဘာမှအထောက်ထားမရှိသူတွေသုံးသက်စဉ်းစားတာတိုင်းစုရောက်တင်ပြတာလုပ်နေပါဒါပေမဲ့သူတို့စဉ်းစားတာလေပါလဲဆိုတော့ဟိုထိုင်းနေအကောင်းသားထသွားအကျိုးမှန်သိဆိုလို့မဖြစ်အောင်လေဆိုလိုရတဲ့ဘောကဟိုအထောက်ထားမဲ့အလုပ်သမားတွေဘာဆိုဘာမှဆော်ရဆန်တာမရှိတဲ့အထောက်ထားမဲ့အလုပ်သမားတွေကိုကောက်စည်းထိုးဖို့ဆိုရင်သူတို့ရှိနေတဲ့နေရာနေသူတို့ခေါ်လာတော့တက်သူတို့ဖယ်မှာရှိတယ်ဘာလုပ်တယ်ဆိုတော့ပေါ်ပြတော့ဟုတ်ပြီအလုသမာတရားမွေအလုလုံအထောက်ထားမဲ့အလုလုံသူ့ကိုလက်ခံတာအလုရှင်လည်းတိကြီးပြီအဲ့ဒါကြောင့်မလို့ထိုင်းနိုင်ငံမြန်မာရွှေပြောင်းလူသားအဖွဲ့စည်းတွေနဲ့သူတို့နဲ့ဆက်ဆက်ပတ်သက်နေတယ်ထိုင်းလူဝေးအဖွဲ့တွေထိုင်းရှင်းနေရှေ့ရက်တွေနဲ့တမျိုးတမီဖြစ်ပြီးဒုက္ခတွန်းနေတွန်းပို့တာမျိုးဖြစ်မှာဆိုလို့ထိုင်းနေအကောင်းသားထသွားအကျိုးမှန်သိဆိုလို့ဖြစ်မှာဆိုလို့တတိကြီးကြီးနဲ့မိမိတို့တင်ပြမယ်အစီအစဉ်လေးဆက်လက်အကြံပြုမယ်အစီအစဉ်လေးနိုင်နိုင်ချင်းချင်းသူ့ခင်မေဆိုလုံတာဖြစ်ပါတယ်လုံးဝအထောက်ထားမဲ့လူသမားတွေပြစ်ပယ်ထားတာမဟုတ်ပါဘူးဘူးစားရစားတဲ့အထောက်ထားရှိတဲ့သူတွေကိုထိုင်းမင်းမီချူလာဘွန်နဲ့စေနာရှင်ထိုင်းလုပ်ငန်းရှင်တွေရဲ့ကမကရပြုမှုနဲ့စောတိုက်တွန်းမှုနဲ့
အခုထိုင်းကျမ်းမာရေးဌာနလူ9000စာထိုးပေးနေဆက်ရံလည်းရှိသေးတယ်လာရန်လည်းရှိသေးတယ်လို့လည်းသတင်းတွေကြားသိရတယ်ဒါသတင်းကောင်းပါဒါຫນွေဥတီပေါက်တာပါခင်ဗျားတို့တိတ်ပေါက်ချင်နေတဲ့2021ຫນွေဥတီပေါက်တာပါအဲ့တော့ခုမှစားစားတန်းလည်းရှိတယ်ကာကွယ်ဆေးလည်းထိုးနိုင်ွေးရတယ်ဆိုຫນွေဥတီပေါက်လို့ထခုံတယ်လို့သွားထိုးပြအောင်ထိုးပါအဲထိုးနိုင်ွယ်မရတဲ့စောစံတဲ့အထောက်ထားမဲ့အလုပ်သမားတွေကလည်းကိုနဲ့နီးစက်ရပတ်သက်ရဆက်ဆက်ရလက်လန်းမီရစင်းနီးတို့လေးတွေတန်းစင်းနီးလေးတစုံတရာကာဝယ်ထားပါကြားသိရမြတရုတ်မို့လို့တရုတ်ဆေးမို့လို့ဆိုတဲ့စကောလာရာသတင်းစကားတွေလက်မခံပါနဲ့ဘာစီးဖြစ်ဖြစ်ကာဝယ်တယ်ဆိုတာကုသတာလည်းပို့ပြီးကောင်းပါလေအဲ့တော့ကာကွယ်ခွင့်ရနေတော့ကာကွယ်လိုက်တာအကောင်းဆုံးပါပဲ